မြမလူလိုက်သမိုင်းမှာထင်ရှားတဲ့ရဲဘော်၃ကြိတ်ဝင်ဗိုလ်မှူးချုပ်ဟောင်းကျော်စောကွယ်လွန်ချင်းတလားပြည့်အထိမ့်မှတ်ဖြစ်ဆိုင်းစုမသည်မန်ဟိုင်းစီတို့အမည်ရှိတဲ့ကိုရိုင်းရင်အထုပ်ပါတီစာအုပ်ထုတ်ဝေတဲ့အခမ်းအနားကိုရန်ကုန်မြို့မှာပြည်ခဲ့တဲ့စနေနေ့ကကျင်းပခဲ့ပါတယ်ခင်ဗျာ RFA သတင်းတော့ကိုနေမျိုးထွန်းကတင်ပြထားပါတယ်ရဲဘော်၃ကြိတ်ဝင်ဗိုလ်မှူးချုပ်ဟောင်းကျော်စောကွယ်လွန်ချင်းတလားပြည့်အထိမ့်မှတ်ဖြစ်ဆိုင်းစုမသည်မန်ဟိုင်းစီတို့ကိုရိုင်းရင်အထုပ်ပါတီဘောင်းချုပ်စာအုပ်ထုတ်ဝေခြင်းအခမ်းအနားကိုရန်ကုန်မြို့ဗဟန်းမြို့နယ်မှာရှိတဲ့တော်ဝင်နှင်းစီစားတော့ဆိုင်မှာပြီးခဲ့တဲ့စနေနေ့ကကျင်းပပြုလုပ်ခဲ့ပါတယ်။ရဲဘော်၃ကြိတ်ဝင်ဗိုလ်မှူးချုပ်ဟောင်းကျော်စောဝင်လို့ချင်းအလားပြည့်ထိမ့်မှန်းနဲ့ဗိုလ်မှူးချုပ်ဟောင်းကျော်စောကြီးဆိုင်းစုမသည်မိုင်းစီတို့ကိုရိုင်းချုပ်ပတ်ဒီဘောင်းချုပ်စာအုပ်ထုတ်ဝေခြင်းအခမ်းအနားစတင်ကြောင်းကြေညာပါတယ်ခင်ဗျာ။ဗိုလ်မှူးချုပ်ဟောင်းကျော်စောရေးသားတဲ့ဆိုင်းစုမသည်မိုင်းစီတို့ကိုရိုင်းရဲ့အထုပ်ပတ်ဒီဘောင်းချုပ်စာအုပ်ဟာ2009ခုနှစ်တုန်းကပြင်ပနိုင်ငံတွေမှာဖြန့်ချီခဲ့ပြီးအခုမြန်မာနိုင်ငံမှာပထမဦးဆုံးထုတ်ဝေဖြန့်ချီခဲ့တာပါဒီကနေ့ကျင်းပတဲ့အခမ်းအနားကို NLD နာယကဥတင်ဦးစာရေးဆရာတွေဖြစ်တဲ့ဦးမိုးသူဦးတန်းစိုးနိုင်စာရေးဆရာမဒေါခင်ဆွေဦး1962ခုနှစ်ကျောင်းသားကောင်းဆောင်ဟောင်းဦးလှရွှေကဗျာဆရာဦးငိမ့်တစ်တို့ကတက်ရောက်အမှာစကားပြောကြားခဲ့ပါတယ်ဆောကောကေရဲ့ဦးရဲ့ပုံစံဒီကိုနေသားတော့အပြည့်ဆက်တဲ့ဦးရဲ့လုပ်ငန်းကောင်းများများကိုအမြဲတမ်းသတိရအောင်လို့သူ့ရဲ့ပုံပြင်းမှုကိုတတ်တာလာမျိုးအမြဲတမ်းရှိသွားမှာဆိုတာကိုလည်းကျွန်တော်တာဝန်ကြီးတဲ့ပုံပုံနဲ့အရှင်အားအပြည့်အင်မတန်မှကျွန်တော်ငယ်သောကျွန်တော်ရဲ့အမြဲအချင်းလာကြီးသောဘုရုကျော်သောအလေးကြီးအပ်တဲ့ကျွန်တော်ရုံးသွားပါတယ်။လူစားဖို့ပဲဖတ်ဖတ်နော်ဖတ်ကြည့်မမကြီးလို့လိုက်ခင်ဘာလို့ဒီနည်းစီပြည်လဲဘာလို့ဆရာနဲ့ရှင်စနစ်ဖြစ်တယ်လဲဘာကြောင့်လို့ဗမာပြည်ဓမ္မတိုက်ပွဲကအခုလိုမေးခွန်းတွေဖြစ်နေတယ်လဲဆိုတာကျွန်တော်တို့ရော့ပါမိဒါဖတ်လို့ပြည်စားစောက်တော့ကိုမရှိဘူးအကျွန်တော်ဘုမင်းလေးခန်းစားချက်ရှိတာပြောကျွန်တော်ကြောင်းဆရာကျွန်တော်သမိုင်းတင်နေတယ်ကျွန်တော်ဘွဲ့စာရဝတ်သမိုင်းစိတ်ဝင်စားတယ်အဲ့တော့ကျွန်တော်ကိုယ်တိုင်ကျွန်တော်ပြောပြနေတယ်ကိုအဲ့စောက်တွေတန်းစီပြီးကျွန်တော်ပြောပြတယ်နော်အဲ့လိုသဘောမျိုးရှိတယ်အဲ့ဒီလိုကြားထဲမှာကိုကျောင်းကျော်စောကကျွန်တော်ပုဂ္ဂိုလ်ခံစားမှုရပြောရင်ဗမာပြည်စစ်တပ်ထဲမှာတော့အယိုးသားလူလိုပဲထင်တာပဲကျွန်တော်စကားမလို့မကင်းလို့ဖြစ်နေဒါမတတ်နိုင်ကျွန်တော်ခံစားတော့ကျွန်တော်ဘုံမင်းလေးပြောပြတယ်ဒါကြောင့်မို့လို့ကိုကျောင်းကျော်စောရဲ့ဒီစာအုပ်ကဗမာပြည်မှာ64နှစ်တိုင်တဲ့အကြီးကုန်ဖြစ်နေတဲ့ပြဿနာတွေနဲ့ပတ်သက်လို့ဒီဆုံးတရားကိုကျောင်းကျော်စောကအမှန်တရားဘက်က highlight လုပ်ခဲ့မယ်ဆိုရင်ဒါကကိုကျောင်းကျော်စောသိတဲ့အထီးပြီးသွားတဲ့သူ့ပဲကြီးမားတဲ့သူ့ကိုသိတယ်ဒါမို့ကျွန်တော်တို့ဆက်ပြီးကြိုးစားမှာရှိပါတယ်အဲ့ဒါကတော့ဘုဒ္ဓကျော်စောရဲ့စာအုပ်စာရန်တွေဆက်ပြီးထုတ်ဝေဖို့နော်သူနဲ့ပတ်သက်တဲ့သမိုင်းတွေကျွန်တော်တို့တန်းနိုင်ဆုံးပြန်ရေးဖို့နောက်တစ်ခုကတော့သူ့အယိုးအိုဆရာကြီးသခင်ကိုယ်တော်မိုင်းဝိမာန်ပြီးရောက်လာဖို့ကျွန်တော်တို့အားလုံးဝေဖို့ကြိုးစားကြပါလို့ပြောရတဲ့ကျွန်တော်ဒီကိုကြိုးပါတယ်ဘုမှုကျော်ဟောင်းကျော်စောဟာလူလူငင်းငယ်ရေးလုပ်ငန်းစဉ်တွေမှာဆရာကြီးသခင်ကိုယ်တော်မိုင်းနဲ့လက်တွဲလှုပ်ဆောင်ခဲ့သူတဦးလည်းဖြစ်တဲ့အပြင်1953ခုနှစ်ကုမင်တန်တရုတ်ဖြူထူးကျော်မှုကိုအောင်မြင်အောင်ဥဆောင်တိုက်ခိုက်ခဲ့သူလည်းဖြစ်ပါတယ်အသက်63နှစ်ရှိပြီဖြစ်တဲ့ဘုံမှုကျောက်ဟောင်းကျော်စောဟာပြီးခဲ့တဲ့အော်တိုဘာလ10ရက်ကတရုတ်နိုင်ငံကုမင်မြို့မှာကွယ်လွန်ခဲ့ပြီးမကွယ်လွန်ခင်လပိုင်းအလို့ကမြန်မာပြည်ပြန်ပြီးရွှေတဂုံစေတီတော်ကိုနောက်ဆုံးဖူးမြော်ခြင်းကြောင့်ပြောခဲ့ဘူးသူလည်းဖြစ်ပါတယ်